ရဲ့မြတ်တာတော့ကျမတို့ပေါ်မှာလုံလောက်စွာတက်ရောက်နေတယ်ဒီနေ့ပူရှင်နေတယ်အာမင်အာမင်ကျမတို့တက်တာတဲ့လုံလောက်ရုံမကဘူးပူရှင်သောကောင်းကြီးမင်္ဂလာတွေဖြစ်တယ်ဒါကြောင့်ထိုမြတ်တာတော်ကိုအားရပါချီးမွမ်းကြမယ်အာမင်ဒါကြောင့်မို့ဒီလိုစိမ့်နှမ်းတော့တက်စားရအရက်ကိုကျမတို့ကိုပို့ဆောင်ပြီးတော့ထိုးပေး